Namo Tathā Bhagavato Arahato Sammādambuddhassa. တရားကတမထဝိပဿနာမိတ်ဆက်ဆိုပြီးတော့ခေါင်းစဉ်ပေးထားတယ်ထင်ပါတယ်နော်အဲ့တော့တမထဝိပဿနာအကြောင်းနာကြအောင်အချိန်ကတော့45မိနစ်လောက်မှရသလောက်ပြောအဲ့တော့ကမ္မထံက2မျိုးရှိတယ်ပေါ့တမထကမ္မထံဝိပဿနာကမ္မထံဆိုပြီးတော့ကမ္မထံ2မျိုးရှိမြတ်စွာဘုရားရှင်ကကမ္မထာနှမျိုးမိန့်ကြထားတယ်။နောက်တစ်ခုညီမာရေမြဲတင်နဲ့သင်္ချိုသင်္ချိုမှာလည်းပဲဒီကမ္မထာနှမျိုးကိုဖော်ပြထားတယ်။ကမ္မထာကမ္မထာဝိပဿနာကမ္မထာနှမျိုးဖော်ပြထားတယ်။ညီမာရေနားနဲ့တော့အဲဒါစိတ်မှမဟုတ်ပါဘူး။လူတိုင်းနေပါတော့ကြားဘူးကြလိမ့်မယ်ထင်ပါတယ်။အဲ့တော့တမထဆိုတာဘာလဲဝိပဿနာဆိုတာဘာလဲလို့မေးရင်တမထဆိုတာကတော့တမာရီလေးကျင့်ခန်းတစ်ခုဝိပဿနာကြတော့အထူးအဖြစ်ပညာလေးကျင့်ခန်းတစ်ခုသို့တော့ဒါအဓိကအနေနဲ့ပြောတာတမာရီဖြစ်ရင်လည်းပညာဖြစ်တာပဲပညာရှိခဲ့ရင်လည်းတမာရီလည်းဖြစ်ပါတယ်တစ်ခုနဲ့တစ်ခုကင်ကောင်းတဲ့အရာမျိုးတော့မဟုတ်ဘူးပေါ့ဒါပေမဲ့အဓိကအနေနဲ့သမထဆိုတာဓမ္မရီဖြစ်အောင်ကြိုးစားတာဝိပဿနာဆိုတာကတော့ပညာသဘောပါအဲပညာအများကြီးပြဋ္ဌာန်းတယ်အဲ့တော့ဓမ္မရီဆိုတာဘာလဲလို့မေးရင်တော့ဓမ္မရီဆိုတာနားလည်မှုတဲ့အဲစိတ်ဆွမ်းအားပေါ့အာယုံကောင်းတစ်ခုမှစိတ်ကိုအကြာကြီးထားနိုင်တယ်အာယုံကောင်းတစ်ခုစိတ်အကြာကြီးထားနိုင်အယောင်လင်းနေလဲရှိတယ်ဓမ္မရီကောင်းလို့ရှိအဲ့ဒီလိုအကြာကြီးထားနိုင်အောင်လေ့ကျင့်ရတာလေ့ကျင့်အဲ့လိုအကြာကြီးထားနိုင်လို့ရှိရင်ဘာအကျိုးရှိလဲလို့မေးလို့ရှိရင်တော့နံပါတ်1မျက်မှောက်ဘဝမှာချမ်းချမ်းသာသာနေရပျော်ပျော်ရွှင်ရွှင်နေရဒိဋ္ဌဓမ္မဒုက္ခဝိဟာရလို့ဒီလိုခေါ်ပါတယ်အဲလက်တွေ့မှာပြောဖို့နည်းနည်းအရေးကြီးတာပေါ့လူတွေအဲတီဗီကြည့်ကြတယ်ဗီဒီယိုကြည့်ကြတယ်အဲတချို့ကြတော့ဒီတဲ့ပေါ်ဆိုးတယ်ရဲ့သေးစားတော့တယ်ဆိုတာအဲဘဝမှာမပျော်လွတ်လောက်တာပျော်ရင်ဒါတွေမလုပ်ဘဲနေနိုင်နော်အဲ့တော့လက်တွေ့ဘဝမှာပြောဖို့အရေးကြီးပါတယ်အဲတမာရီရှင်တော့ပြောတယ်ပညာရည်အများကြီးတတ်ပေမဲ့ပျော်ကောင်းမှပျော်လိမ့်မယ်အလိုတော်ပညာရှိတဲ့လူတွေလည်းပညာတတ်တယ်ဆိုတဲ့လူတွေလည်းစိတ်ညစ်ကြထို့တူပဲပစ္စည်းဥစ္စာရှာလို့ပြောမယ်လို့ထင်မိမယ်လို့အဲပစ္စည်းဥစ္စာရှိတာထိုက်တော့တော့ပြောနိုင်ပါတယ်သို့သောအများကြီးတော့မပြောဒီခါတခါပစ္စည်းရှိတဲ့ပုံကိုယ်တွေလည်းစိတ်ညစ်သို့သောတမာရီရှိတဲ့လူစိတ်ညစ်တယ်လို့တော့မရှိဘူးတမာရီသာရှိနေပါသေးအဲဓမ္မရီရှိနေတဲ့အခိုက်အတန့်မှာစိတ်ညစ်တယ်ဆိုတာမျိုးတော့မရှိဘူး။အဲ့တော့အဲ့ဒီလိုပုံကိုယ်တွေကဓမ္မရီရှိပြီးတဲ့ပုံကိုယ်တွေကပြောခြင်းနဲ့ဆိုရင်အဲသူ့ရဲ့အာယုံမှာကမ္မထာအာယုံမှာစိတ်ကိုထားလိုက်အောင်ထားလိုက်လို့ရှိရင်နာယဝက်တနာယီနှစ်နာယီဆိုသူကစိတ်ကပျော်သွားအေးချမ်းချမ်းဖြစ်သွား။ဘုပင်တော့ကလည်းရောက်မယ်ဆိုတာနဲ့သူကဒီတဲ့ထဲ။အဲ့ဒါဆိုတော့စိတ်ကပျော်သွားတယ်။အဲတခြားဟာလည်းတိတ်မကြောက်တော့ဘူး။အေးစေစေ။ဘာလို့လဲသူစိတ်ကအေးခြင်းအေးလို့ရတယ်။ငါအေးစေစေနေခြင်းအေးလို့ရတယ်ဆိုတာသိတော့အဲအဘူတိတ်မကြောက်ဘူး။နော်အလုံးလည်းပိုလုံးရဲတော့တကယ်သာအေးခြင်းငါအေးလို့ရ။ဟောဒီလိုစိတ်မျိုးရှိ။ဒါကြောင့်သမာရိယအကျိုးဟာဒိဋ္ဌဓမ္မဒုက္ခဝိဟာရမြတ်မောဘုရားမှာချမ်းချမ်းသာသာနေလို့ရတယ်။ဒါတမာရီရဲ့အကျိုးပေါ့။အဲ့တော့အဲ့လိုတမာရီရှိတဲ့ပုဂ္ဂိုလ်တွေကအဲဝိပဿနာလုပ်လို့လည်းကောင်းပါလေ။ဝိပဿနာရဲ့အခြေခံဖြစ်တယ်။အဲဝိပဿနာရှုတယ်ဆိုတာကရုပ်တည်နာနေအကြောင်းတွေအကျိုးတွေဒီလိုရှုရ။တစ်ခုပြီးတစ်ခုရှုရ။အဲစိတ်ကို
ကိုရှုကျင်တဲ့နေရာမှာထားဖို့ဆိုတာဓမ္မရေးရှိမှထားလို့ရဓမ္မရေးမရှိတဲ့ပုဂ္ဂိုလ်ကထားလို့မရအဲတရားကိုရှုရနေပြီးတော့ဟောဟာကိုရှုမယ်ဆိုပြီးတော့ပြောင်းကျင်တယ်ပဲဓမ္မရေးရှိမှပြောင်းလို့ရကာကြီးကနေခဝဲပြောင်းကျင်ခဝဲကနေကငယ်ဒါပြောင်းဖို့ဆိုတာတစ်ခါတစ်ခါစိတ်ကဘေကက်ကပြောင်းလို့မရဘူးတရားထိုင်သောပုဂ္ဂိုလ်တွေလည်းပြောင်းလို့မရအဲဝင်နေထွက်လေမှတ်ပေမယ်လို့ဝင်နေထွက်လေစီစိတ်ကောင်မြောင်းသူရောက်တာတခြားရောက်သူထားခြင်းနဲ့နေရာထားလို့မရထားခြင်းနဲ့နေရာထားလို့မရပဲနဲ့အဲစိတ်နဲ့ကြည့်ခြင်းနဲ့ဟာကိုကြည့်လို့လည်းမရနိုင်ဘူးရှုခြင်းနဲ့ဟာကိုရှုလို့လည်းမရနိုင်နောက်တစ်ခုတမာရီရှိတဲ့ပုဂ္ဂိုလ်ကအယောင်လင်းနေရှိတယ်အယောင်လင်းနေရှိတယ်ဆိုတာမြင်မှုတစ်ခုပဲအဲမြင်ရင်အယောင်လင်းရှိတယ်အယောင်လင်းရှိရင်လည်းမြင်ပါတယ်အဲဒါကြောင့်စီမီလူရင်မျက်စိကိုလူသာရောက်တယ်လို့ဒီလိုလည်းပြောတယ်ဓမ္မစကဗောဓနာတုတ်တို့ပါတော့ကြတော့ဉာဏ်ဖြစ်တော်ဉာဏ်ဏဥဒ္ဓပါတိအာလောကောဥဒ္ဓပါတိစက်ကုံဥဒ္ဓပါတိသစားရှိသည်ဖြင့်ဒီလိုပြောပါတယ်ဉာဏ်ဖြစ်တယ်အယောင်လင်းဖြစ်တယ်မျက်စိဖြစ်တယ်ဒီတော့အယောင်လင်းရှိတယ်ဆိုတော့မျက်စိရှိတာနဲ့တူတယ်အဲတမာရိကအဲ့ဒီလိုဆွမ်းအားတွေရှိတဲ့အတွက်ဝိပဿနာရဲ့အခြေခံလည်းပဲဖြစ်တယ်။ဒါကတော့အများမြော်လင့်တဲ့အကျိုးပေါ့။တမာရီပွားကြတဲ့လူတွေဘုရားသာသနာတော်တွင်မှာတမာရီပွားကြတဲ့လူတွေရဲ့အဓိကမြော်လင့်တဲ့အကျိုးကဝိပဿနာရဲ့အခြေခံဖြစ်တယ်ဆိုတာကိုအကြောင်းပြုပြီးတော့ပွားကြပါတယ်။သို့တော်မျက်မှောက်ပြောဖို့လည်းလိုတယ်။ဝိပဿနာတမန်တယောက်တော်ရမှမပြောနိုင်ဘူး။တယောက်တည်းပြင်းနေဆိုရင်ဒါအလုံးလိုလိုမကောင်းဘူးပေါ့နော်အေးပြောနေမှအဆင်ပြေတာပြောနေမှကိုယ့်အလုပ်ကိုလုပ်လို့ရဝိပဿနာရှုလို့စိတ်တည်းရပင်မနေဆိုတမာရီတဲ့နေလိုက်အဲတနိုင်းစသည်ဖြင့်နေလိုက်လို့ရှိရင်ငြင်းအေးသွားငြင်းအေးသွားဆက်လုပ်လို့ရအကြာကြီးလုံနိုင်တယ်စားလာရုံစားစားကိုလုံးရုံဟိုကလေးနဲ့လည်းပြောနိုင်နော်အများကြီးမလို့အဲကျမရေကောင်းမဲ့အခြေအနေလေးအစားအသောက်အိုးအစားလေးနည်းနည်းရရင်သူကပြောနေပေါ့ပြောနေလိုအပ်ချက်တွေအများကြီးရှိအဲတော့တယောက်တည်းလည်းနေနိုင်တာပေါ့အဲတယောက်တည်းနေနိုင်တဲ့လူကအများနဲ့နေရမှာလည်းမကြောက်တော့အဲအရေးတယ်ဆိုသူကတယောက်တည်းခွဲနေလို့ရဒီတိုင်းဒါကြောင့်မလို့တမာရီရှိရင်မျက်မှောက်ပေါ်မှာပြောတယ်ဝိပဿနာရဲ့အခြေခံဖြစ်တယ်အဲဒီတမာရီနဲ့သိသွားရင်ဘာဖြစ်မလဲဆိုရင်ဗြဟ္မပြေရောက်တယ်ဒီလိုအာဗြဟ္မပြေမရောက်ဘူးလို့မလိုချင်ပေမဲ့လို့ဓမ္မမဟုတ်မမှန်းနိုင်လို့မရောက်ဘူးလို့ဆိုတော့သန္တရာကတော့ရောက်ဘူးတယ်လက်တွေ့မှာမရောက်ဘူးတာအဲဗြဟ္မပြေဘလို့ချမ်းသာတယ်ဆိုတော့ကိုမသိတော့လိုချင်ကောင်းမှလိုချင်မယ်ပေါ့လိုချင်ကောင်းမှလိုချင်မယ်အဲတို့တော့လည်းပဲဗြဟ္မပြေရဲ့ဘဝဟာအဲလူတွေအများကြီးတဲ့အမတန်သားလွန်နေပေါ့အမတန်သားလွန်နေလူတွေအများကြီးတဲ့အဲပို့ကောင်းပါလေအဲလူတယောက်ဖြစ်နေအစစ်မြအောင်ကြိုးစားရတာနဲ့စာရင်အဲမြမပြေရောက်လာရင်တော့တခါရင်လူချမ်းသာကြီးဖြစ်သွားမှာပေါ့နော်ချမ်းသာတဲ့တရဝတူဖြစ်သွားဘလို့ချမ်းသာတာလဲဆိုရင်သူကစားစရာလဲရှာစရာမလိုတော့ဝတ်စရာလည်းရှာစရာမလိုဟောယောဂဗေယလုံးဝမရှိတော့ဒေါသတွေထွက်စရာအရိပုံမှမရှိဘူးဒီကဒေါသထွက်စရာလည်းမရှိဘူးအဲစိတ်ဖြင့်ပြီးတယ်သူတို့မနှောမယဒီလိုခေါ်ပါတယ်စိတ်ဖြင့်ပြီးတယ်ပယ်သွားခြင်းနဲ့ဆိုသွားခြင်းနဲ့ဆိုရသွားခြင်းနဲ့ဆိုရင်ရောက်သွားပြီပေါ့ကောင်းကင်မှာပြန်ပါတယ်အဲသူတို့ကိုအဲပိဋိပက္ခဗီဒီယိုစားနေတဲ့ပုံကိုဇာနာဘက်ကဇာနေဘက်စားနေတဲ့ပုံကိုဒီလိုပြောကြပါတယ်။ဟဲ့တော့ဘဝမှာဒုက္ခရှိတယ်ဆိုပေမဲ့လို့လဲသူတို့ဒုက္ခလေးကမပြောပါတော့ဘူး။နည်းနည်းလေးပဲရှိ။အေးအသက်ကလည်းရှည်လိုက်တာကဘာနဲ့ချီပြီးတော့ရှည်တယ်။သို့တော့ကိုယ်ဇံကလုံလောက်ဖို့တော့လိုတယ်။အဲကံသာလုံလောက်မယ်ဆိုရင်ကဘာချီပြီးတည်လို့ရနောက်ရှေ့မရှိဘူးလူတယောက်နဲ့မတူဘူးလူကြတော့ကိုယ်ကံနေဘလောက်ကောင်းကောင်း
ရာသီဥတုမကောင်းတဲ့နေရာမှာနေရင်အဲမနှက်ဖန်သေးကျင်လည်းရနော်အစားအသောက်မကောင်းတာအစားလို့ရှိရင်ဒီနေ့ဆုံးပါသွားကျင်လည်းရဟောနောက်ရက်တည်းအများကြီးပေါ့ခန္ဓာခုနဲ့မလုံလောက်အစားအသောက်မကောင်းတော့လည်းဒုက္ခရောက်နေထိုင်မတော်တော့လည်းဒုက္ခရောက်တယ်ရေပြမပြေကြတော့ဒီလိုမဟုတ်ဘူးရာသီဥတုမကောင်းတာတွေမရှိဘူးအစားအသောက်စားလည်းမစားဘူးဆိုတော့အစားအသောက်ကသူ့ကိုနှိပ်စက်ဖို့လည်းမရှိဘူးသူဘာပဲလုံလဲဆိုရင်သူပြေတော့ကတမာတိလုံလုံလောက်လောက်ပွားခဲ့လို့အဲစာရဲအမှတ်တမ်းတစ်ခုကတော့ရှင်သာရိပုတ္တရာတို့ဘုရားလောင်းတို့အဲခုနှစ်နှစ်မေတ္တာဇံပွားတယ်ခုနှစ်နှစ်မေတ္တာဇံပွားတဲ့အကျိုးရလာခုနှစ်ကဘာဇမပြေမှာနေရတယ်နော်ခုနှစ်ကဘာအဲ့တော့ဒကာကြီးတွေဒကာမကြီးတွေလည်းခုနှစ်နှစ်လောက်အလုပ်လုပ်ပြီးခုနှစ်ကဘာလောက်စားလို့ရမယ်အလုံးမျိုးနည်းနည်းရွေးရမယ်ထင်တယ်။နော်ခုနကဘာလို့စားလို့ရမယ်အလုံးမျိုးအလုံးမျိုးရွေးရမှာပေါ့။အဲသူတို့တော့ခုနှစ်နှစ်လောက်လိုက်တာခုနကဘာလို့ပြမပြမနေတယ်။အဲပြမပြမလောက်နေခဲ့တော့အဲရှင်သာရိပုတ္တရာလောင်းဆိုရင်သူကဒေါသမထွက်တော့ဘူး။လူပြည့်ရောက်လာတော့သူ့ရှိန်ကြီးကသူ့ကိုဒေါသထွက်အောင်လုပ်မရဘူး။ဒေါသထွက်လည်းမထွက်တော့ဘူး။သောတာပြမပြမဒေါသမရှိပဲအကြာကြီးနေခဲ့အကြာကြီးနေခဲ့တော့ဒေါသမထွက်တတ်ပါဘူးမေတ္တာဇန်နေအဲပြမပြမရောက်ခင်ကလည်းသူကမေတ္တာဇန်နေခုနှစ်နှစ်ပွားလာအဲ့ဒီအချိန်နေကြောင့်ပြမပြမခုနှစ်ကဘာဖြစ်အဲခုနှစ်ကဘာဇန်အချိန်နေကုန်လို့သူပြရောက်လာတဲ့အခါကျတော့သူကဒေါသမထွက်ဘူးနော်ဒေါသမထွက်ဘူးအဲ့တော့တမာရီရဲ့အကျိုးကတမာရီလေးနဲ့ဘဝဆက်မသွားမယ်ဆိုရင်ဒါဗိမာဗိမာမွေးဖွားတယ်အမရန်ကောင်းတယ်ပေါ့လူတယောက်တာမန်လူတယောက်အစ်မြင့်မို့ဆိုလို့ရှိရင်တော်တော်ကြီးလုပ်ယူပါနော်အလုပ်တွေအများကြီးကြိုးစားအဲကျောင်းသားတွေသင်ရတယ်ဘွဲရအောင်လုပ်ရတယ်အဲဘွဲရပြီးတော့လုပ်တယ်လုပ်ရတယ်ဒါမှနည်းနည်းလူထဲမှာအစ်မြင့်မြင့်နေရအဲတမာရီတွေထူထောင်တတ်လို့ရှုရမယ်ဆိုရင်တော့ခုနှစ်နှစ်လောက်လုံးလို့ရင်တော့ခုနှစ်ကဘာလောက်စားရမှာခုနှစ်ကဘာလောက်စားအဲနောက်တစ်ခုကတော့တမာရီတွေကိုစနစ်တကျပွားလို့ရှိရင်တကောအမျိုးမျိုးရရှိနိုင်တယ်အဘိညာဉ်တွေရရှိနိုင်အဘိညာဉ်တွေရတယ်ဆိုတာတမာရီတွေကိုစနစ်တကျပွားတာပေါ့တဘောမျိုးမျိုးပြမယ်အတိတ်ဘဝတွေကိုကြည့်မယ်သူများစိတ်တွေကိုဖတ်တယ်နှာမျက်စိနဲ့တူတဲ့မျက်စိမျိုးအားလုံးမြင်နိုင်တယ်နာနာနဲ့တူတဲ့နာမျိုးအတံပေါင်းစုံကိုကြားနိုင်တယ်လို့ရှိမှကြားတာအတံပေါင်းစုံကြားလို့နားရည်စူးနေမှပေါ့လို့တော့အဲဆိုရင်မှလည်းကြောက်啊နော်လို့ရှိခဲ့ရင်ကြားတာပါအဲဒါတဘောမျိုးမျိုးတွေပေါ့ဖျားရှင်ကတော့မိတ်ပါတယ်ယဉ်ကျေးထားတဲ့စိတ်လောက်လုတ်ချင်လုတ်လို့ရတဲ့ဟာတခြားလုတ်ချင်လုတ်လို့ရတဲ့တခြားအရာကိုငါမမြင်ပါဘူးရင်ကြီးအောင်ဆုံးမထားတဲ့စိတ်တော့လုတ်ချင်လုတ်လို့ရတဲ့တခြားသောအရာဆိုတော့ငါမမြင်ဘူးစိတ်ကရင်ကြီးအောင်သာဆုံးမထားမယ်ဆိုရင်အဲကိုလုတ်ချင်လုတ်လို့ရတယ်ပေါ့ကိုလုတ်ချင်လုတ်လို့ရဒါကြောင့်သူတော်ကောင်းတွေကစိတ်ကိုဆုံးမဖို့ကြိုးစားတယ်အဲသူတို့လုတ်လို့ပုံတစ်မျိုးအဲတာမန်လူတွေကတော့ဘေးစရာဥစားရှိဖို့ကြိုးစားမယ်အာနာရှိဖို့ကြိုးစားမယ်ဒီပုံမှာတို့ကယုံကြည်တယ်အဲတို့ကောင်းနေကြတော့တလို့မဟုတ်ဘူးစိတ်ကိုဆုံးမလို့ရှိရင်လောက်ချင်ရတယ်တလို့စိတ်ကိုဆုံးမနိုင်ခဲ့မယ်ဆိုရင်ကိုလိုချင်ရတာပေါ့ဒီမန္တာမှာတော့အထုတ်ပြီးတော့ဒီအထုတ်ပြီးတော့အမေရိကန်မှာအဲမင်းစားနေလဲစားစားခြင်းရနော်အဲ့လိုလုံးလို့ရအဲ့တော့တကောမျိုးမျိုးပြလို့ရတယ်တမာတိသေချာအထောက်ယူနောက်တစ်ခုကတော့အနာဂံယန္တာရဲ့လို့ဖြစ်သွားရင်တမာတိရှိတမာတိအထောက်တဲ့ပုဂ္ဂိုလ်နဲ့အမထောက်တဲ့ပုဂ္ဂိုလ်ဘာကွာလဲဆိုရင်တမာတိရှိတဲ့ပုဂ္ဂိုလ်ကနိရောဓတမာပဝင်စားလို့ရနိရောဓတမာပဆိုတာစိတ်တည်းစေတသိက်တည်းစိတ်ကြောင့်ဖြစ်တဲ့ရုပ်တွေချုပ်သွားအောင်လို့ခန္ဓာကိုယ်ကြီးကဘာနဲ့ပဲယက်တည်းလဲဆိုရင်အာဟာရကြောင့်ဖြစ်တဲ့ရုပ်တွေရှိမယ်၊ကံကြောင့်ဖြစ်တဲ့ရုပ်တွေရှိမယ်၊ကုတုကြောင့်ဖြစ်တဲ့ရုပ်တွေရှိမယ်။န
နန္တရားအလုံးချုပ်သွားမယ်။စိတ်ကြောင့်ဖြစ်တဲ့အခုလိုမျက်စိမျက်တောင်ခတ်ထားတဲ့စကားပြောတာတွေအလုံးရပ်သွားမယ်။အဲ့ဒီလိုတမဘာမျိုးဝင်စားဖို့ကဇံဝင်စားလိုက်အဲ့ဒီဇံကိုဝိပဿနာရှုလိုက်ဒီလိုလော့ရတယ်။တမထနဲ့ဝိပဿနာပူးတွဲသွားတယ်။ဒါမှနိရောဓတမဘာဝင်စားလို့ရပါတယ်။ဖလားတမဘာနဲ့မတူဘူးပေါ့။ဖလားတမဘာဆိုတာကတော့နိဗ္ဗာန်ကိုအောင်ပြုနေတာ။စိတ်တွေရှိတယ်စိတ်ကနိဗ္ဗာန်အောင်ပြုတ်ပြီအဲ့ဒါကြတော့ဝိပဿနာတစ်မျိုးနဲ့ဝင်စားလို့ရဝိပဿနာရှုလိုက်လို့ရှိရင်အဲနိဗ္ဗာန်ကိုမြင်သွားတယ်နိဗ္ဗာန်ကိုဖို့စိတ်နဲ့မြင်တယ်ပေါ့အကြာကြီးနေလို့ရတယ်နိဗ္ဗာန်ကြည့်ပြီအဲဒါဆိုရင်ဖလားတမဘဝင်စားတယ်လို့ခေါ်တယ်အဲ့တော့တမာရိရှိထားတဲ့နာဂညာန္တာနဲ့သမารိအမထုတ်တဲ့နာဂညာန္တာဘာကွာတလဲဆိုရင်និရောဓဝင်စားနိုင်တာမဝင်စားနိုင်တာဒီလိုပွားတယ်ပေါ့အဲ့တော့သမာရိရဲ့အကျိုးတရားကိုအချင်းချင်းလိုက်လို့ရှိ၅မျိုးရှိမယ်ထင်တယ်နော်ပြန်ရည်ကြည့်မြတ်မောဘောမှာချမ်းသာစွာနေရတာတခုနံပါတ်1ဝိပဿနာရဲ့အခြေခံဖြစ်တယ်နံပါတ်3သိလို့ရှိရင်ဗမာပြေရောက်မယ်နံပါတ်4တကောမျိုးမျိုးဖန်တီးနိုင်နံပါတ်5និရောဓတမဘတ်ဝင်စားလို့ရတယ်အဲ့တော့အများမျှော်လင့်မှာတော့အများရရှိတာတော့ဒီဘိုးတွေပါတယ်ဆိုတော့ဟိုရတဲ့လူမရှိဘူးတော့မဟုတ်ဘူးရှိတော့ရှိတယ်ဝန်ခံတဲ့လူတွေရှိအဲအတိုင်းဒါအတိုင်းဒါတော့ကွာချားမယ်ပေါ့နော်အဲ့တော့မြတ်မဘောမှာချမ်းသာတယ်ဝိပဿနာရဲ့အခြေခံဖြစ်တယ်ဒါကတော့လူတွေအများကြီးအများကြီးဝန်ခံကြပါတယ်ဒါသမာရိရဲ့အကျိုးပေါ့အဲ့တော့သမာရိဆိုတာအာယုံကောင်းလေးတစ်ခုမှာစိတ်ကိုသိချထားတာအကြာကြီးထားတာအကြာကြီးထားနိုင်တော့အာယုံကောင်းလေးတစ်ခုအကြာကြီးထားနိုင်တယ်အာနာပါနဆိုဝင်နေထွက်လေမှာစိတ်အကြာကြီးထားတယ်နော်အကြာကြီးထားလို့ရှိရင်နောက်ကျတော့ဝင်နေထွက်လေမဟုတ်တော့ဝင်နေထွက်လေကနည်းနည်းမိကိုးရောင်လေးလို့လို့ဗာလေးလို့လို့မြင်လာနော်အရောင်လေးမြင်လာမြင်တာဗာနဲ့မြင်လဲဆိုစိတ်နဲ့မြင်တာပေါ့စိတ်ကမြင်တတ်တယ်အဲစားရဲကြက်လို့ရှိရင်ပထမမျက်စိနဲ့ကြက်တာပဲမျက်စိနဲ့အထက်မှတ်ထားအေးကြားလာပြီဆိုရင်တော့အဲ့စာတန်းနေစိတ်နဲ့မြင်လို့ရအေးဘယ်ဘက်ဆက်စာမျက်နှာမှာဒါမှမဟုတ်ညာဘက်စာမျက်နှာမှာဘာလိုင်းလေးနဲ့တားလို့ဟောမြင်လာဒါမြင်လာမှုတခုအဲထို့တူပဲဝင်နေထွက်လေဆိုအစိုးရတော့ဒီထိလို့သိအသားလာထိတော့လေသိတာပေါ့လို့တော့မှတ်ပါများရင်တော့စိတ်ကတိုက်ရိုက်ပဲသိတော့တယ်ဒါဟိုစာရီကဘာပြောလဲဆိုတော့စေတေနအတမုဂဟိတံစိတ်ဖြင့်ကောင်းစွာอยู่တော်လို့ဒီလိုပြောပါတယ်အဲဘလို့อยู่လဲဆိုရင်မျက်စိနဲ့မြင်တယ်လို့ပဲတဲ့နည်းနည်းမြင်လာအဲစတော့မိခိုးရောင်လေးလို့ပါလေးလို့မထင်မရှားတိမ်တိုက်ကလေးလို့တချို့တော့လဲငါစိတ်ထင်လို့လားမသိဘူးအဲနည်းနည်းမြင်တယ်ပေါ့အဲတချို့ကမသိတယ်ဘူးအစဆိုတော့ဒီလိုပဲဒီခါလေးရှင်းရှင်းကြီးဘုံဘုံကြီးဒီလိုတော့မဟုတ်ဘူးဖြည်းဖြည်းချင်းဖြည်းဖြည်းချင်းအဲမြင်ရတာပေါ့အဲဒီစိတ်နဲ့ကောင်းကောင်းမြင်နိုင်ပြီဆိုရင်အဲ့ဒီအမှတ်နှမိတ်ကိုဩဃဟနှမိတ်လို့ခေါ်ရတယ်ဩဃဟဆိုတဲ့အဓိပ္ပာယ်ကစိတ်ဖြင့်ယူသောလို့အဓိပ္ပာယ်ရစိတ်ဖြင့်ယူထားတဲ့စိတ်ဖြင့်မှတ်ထားတဲ့အမှတ်အသားလေးတစ်ခုစိတ်ဖြင့်မှတ်ထားတဲ့အမှတ်အသားလေးတစ်ခုအဲစိတ်နဲ့မမြင်နိုင်သေးခင်အမှတ်သားလေးဒီလေးကိုသိနေတဲ့အဲသိတယ်ဆိုရင်မဲ့အမှတ်ထားတာရှိတယ်အဲမှတ်ထားတာတယောက်နဲ့တယောက်တူချင်မှဥပမာငြိုသီးစားတာချင်းတူပေမဲ့ငြိုသီးကဆက်ထားချင်းတူပေမဲ့ငြိုသီးကိုကောင်းတယ်မကောင်းဘူးမှတ်ထားချင်းမတူဘူးပေါ့အဲထို့တူပဲငပိငပိကမြန်မာတွေစားကြငပိကအတူတူပဲနိုင်ငံညာသားအတွက်လည်းဒီငပိဆိုတော့နိုင်ငံညာသားတွေကဒါယွန်းကြပါပဲမကောင်းဘူးဒီလိုမှတ်တာညီမကတော့
แล้วก็เศร้าเสียแล้วก็กองเนี่ยอ๋อมันดูกว่าวันนี้ถ้าเรียนอะไรดีได้ไหมมาทาร์เดียวเนี่ยเดียวมันดูที่ช่วยเสียเล็บที่เฉียบเที่ช่วยลงลงเลยบอกเอ้ยเนี่ยมาอยู่ไหนกันดาวบริกรรมนี่ไม่รู้ก่อนจะยาวยาวแบบยินเสียงนี่เลยบริกรรมลงนี่เลยบริกรรมลงนี่เนี่ยมาตาอายุนี่ที่เราบริกรรมนี่ไม่โอกาสนี่ไม่ဆိုင်နဲ့မြင်နိုင်ပြီဆိုရင်တော့ဒါဥက္ကဟနမိတ်လို့ခေါ်ပါတယ်။ဝင်နေထွက်လေလေးကမြင်ရဝင်နေထွက်လေလေးမြင်ရတော့ဘယ်လိုလေးလဲလို့ပြောချင်ပြောမှာပေါ့နော်။ဘယ်လိုလေးလဲဆိုတော့ကိုအားထုတ်ခြင်းတွေ့မှာနော်။အဲ့ဒါမှတွေ့ဟုတ်တယ်မလား။ဘယ်လိုလေးလဲတခါတခါပြောလို့မရနော်။ကိုရောစာရေးဆရာတွေရေးတယ်လေ။အဲပိုပြုံးပြုံးလိုက်ပြီ။အာပိုပြုံးပြုံးနေဆိုတော့ဘယ်လိုလဲဆိုတော့သူကမပြောတော့ဘုံပြုံးပြုံးတာသိချင်အဲ့ဒီဘုံမလေးတွေပြုံးတာသွားကြည့်ပါသူကမှားရမ်းလေးရေးလိုက်နော်သူလည်းပဲဒီတိုင်းပေါ့ရင်ဘေးကလေးလေးကိုမြင်ရတယ်ဆိုတာဘယ်လိုမြင်ရလဲလို့မင်းနော်ကိုယ်တိုင်အားထုတ်ကြည့်ပါဒီလိုပဲပြောရတော့နော်အဲ့တော့အဲစိတ်နဲ့မြင်နိုင်တယ်ဒီအားလေးကအဲစိတ်နဲ့မြင်ပြီဆိုရင်အဲ့ဒါဆက်ပွားအဲ့ဒီအဖြူရောင်လေးမြင်လာလေမရေကုန်ရဆောဆောကတော့မိโกလေးလို့ပေါ့မထင်မရှားလေးနောက်တော့ထင်ရှားရှားမြင်လာဖြူးလာအဲ့ဒါဆက်ရှုဆက်ရှုလို့ရှိရင်တော့ကြည်လင်တောက်ပါလားအမတန်ကြည်လင်တောက်ပါအစတော့ခဏပေါ့အသိမကြောက်နောက်တော့ကြားလာညံညံလည်းရတယ်ကြာကြာလည်းနေဘယ်တော့ညံညံရနိုင်လဲဆိုရင်အဲမျက်စိမှိတ်လိုက်တာနဲ့လင်းပြီပေါ့နော်တန်ရုံတိုင်းဖြစ်တာတော့မဟုတ်ဘူးဆောဆောကဒနာရီလောက်ရှိမှလင်းတယ်။နောက်တော့45မိနစ်လောက်ဆိုလင်းပြီ။နောက်တော့နာရီဝက်လောက်ဆိုလင်းပြီပေါ့။နောက်တစ်ခါဆက်ရှုလို့ရှိရင်အဲ10မိနစ်15မိနစ်ဆိုလင်း။အာ9မိနစ်ဆိုလင်း။နောက်ကျ9မိနစ်ကိုမကြာတော့မျက်စိမှိတ်လိုက်မယ်လင်းတာပဲ။နော်။မျက်စိမှိတ်ပြင်မယ်လို့မမှောင်တော့ဘူး။ဟော။မမှောင်တော့မျက်စိမှိတ်လို့မှောင်နေဆိုတာအဲသဘာဝတစ်ခုတော့မဟုတ်ဘူး။ကာထားလို့ပေါ့။ဉာဏ်ကိုကာထားလို့ဒါကြောင့်မလို့မောဟပိတ်ဆို့တတ်တယ်ကာစီးတတ်တယ်လို့ဒီလိုပြောပါတယ်။အဲဉာဏ်ကြတော့အာယုံကိုထွန့်ပြတတ်တယ်။စီမီးနဲ့တူပါတယ်။အခန်းထဲမှာပစ္စည်းတွေရှိနေပေမဲ့လို့မီးမရှိရင်မမြင်ရဘူး။ဟောစီမီးကပစ္စည်းတွေကိုထွန်းလင်းပြတတ်။မရှိတဲ့ပစ္စည်းကိုပြတတ်တာတော့မဟုတ်ဘူးရှိပြီးသားပစ္စည်းတွေပြတတ်တယ်။တို့တူပဲဓမ္မရီတွေကောင်းလို့ဉာဏ်ဖြစ်ပြီဆိုရင်တော့လင်းလာတယ်။လင်းလာလို့ရှိရင်တော့အဲရှိတဲ့ပစ္စည်းတွေမြင်ရမှာပေါ့မြင်လို့ရတာဒါကြောင့်မလို့ဆက်ရှုလိုက်လို့ရှိရင်အမတန်ကြည်လင်တော့ပါတယ်အလင်းရောင်နေရမပြောက်တော့ဘူးယာရင်းနေလို့ရထိုင်နေထိုင်နေရတဲ့သဘောရှိပါဒီနေ့လုံး၄-၅ချိန်ထိုင်တစ်ချိန်လောက်ပဲနည်းနည်းညောင်းလို့ပါလို့ပြက်ချင်ပြက်မယ်နည်းနည်းပါပါအဲအများရန်လင်းနေပေါ့လေအဲ့လိုကြည်လင်တော့ပါနေပြီဆိုရင်တော့အဲ့ဒါပฏิဘာကနိမိတ်လို့ခေါ်ပါတယ်ပฏิဘာကဆိုတဲ့သဘောကတော့တူသောလို့အဓိပ္ပာယ်ရပါတယ်တူတဲ့နိမိတ်အာယုံဘာနဲ့တူတာလဲလို့မင်းတော့စောစောကဥက္ကာနိမိတ်နဲ့တူတယ်တူတယ်ဆိုတာအတူပဲတူတယ်ဆိုတာအဲမတူတာလည်းရှိတယ်နော်အဲသူမျက်နာလာမင်းကြီးလို့ပဲဆိုမြဲလာမင်းကြီးလို့ပြပြကြီးတပုံစံနေတော့မဟုတ်ဘူးအချင်းရာတစ်ခုတူဝင်မယ်လို့လွဲနေရတယ်လည်းရှိတယ်ပေါ့နော်သူမြလုံးအောင်တမင်မြလုံးလေးဆိုတော့တမင်မြလုံးကောက်တက်လို့အဆင်ပြေမလားဆိုတော့အဲ့လိုကြီးတော့လည်းမတူဘူးလေတူတာတူသလောက်တူတာနော်အဲထို့တူပဲပရိဘာဂနိမိတ်တူသောနိမိတ်ဘာနဲ့တူတာလဲဥက္ကာနိမိတ်နဲ့တူတယ်အဲဘယ်လိုတွေနည်းနည်းထူးခြားလဲဆိုရင်တော့သူကပို့ပြီးတော့ကြည်လင်တယ်ပို့ပြီးတော့တောက်ပအဲ့ဒီကြည်လင်တောက်ပတဲ့အာယုံမှာစိတ်ကနစ်နေပြီတခြားဘာအတွင်းမှမရှိတော့ဘူးဆိုရင်အဲဒါစံချိန်မှီတဲ့တမာတိခေါ်ပါတယ်။ဇန်စိတ်တွေစဖြစ်တယ်လို့ဒီလိုပြောလို့ရ။ဒါပေမဲ့ကြာကြာမရနိုင်နေဘူး။ကြာကြာရအောင်ထပ်လေးကျင့်။စိတ်ကအရင်မှနစ်ပြီးတော့နေတာပေါ့။ဥပမာအိပ်ပြောနေတော့မှဆိုရင်ဘာမှမသိတော့။ဒါပေမဲ့အိပ်ပြောတာနဲ့ညင်နာရင်တူပေမဲ့ဟိုကတော့သိတယ်။တခုတည်းသိနေတာ။ဒီအလင်းနမိတ်ဆိုတဲ့အာယုံမှာပဲ။ဒ
တည်နေတာတခြားမတည်တော့တခြားမရှိတော့ကိုယ်စိတ်တည်ငြိမ်းရဲ့ပြီးတော့နေတာပေါ့ငြိမ်းရဲ့ပြီးတော့နေဒီလိုအခြေအနေမျိုးကတမာတိလို့ခေါ်ပါတယ်အဲ့ဒါဇန်စိတ်တယ်လို့လဲဇန်စိတ်တယ်ဖြစ်နေတော့အဲ့ဒီပရိပါကနိမိတ်ကမှအဲတမာတိကိုမွေးထုတ်နိုင်တယ်စံချိန်မီတဲ့တမာတိပေါ့ဇန်တမာတိဇန်တမာတိကိုမွေးထုတ်နိုင်အာယုံနဲ့မွေးမထုတ်နိုင်ပါဘူးအဲကမ္မထာအာယုံတချို့ကပဲဒီဇံကိုမွေးထုတ်နိုင်တယ်ဇံကိုဖြစ်စေနိုင်တယ်အဲဝင်လေထွက်လေရှုတဲ့လူတွေအတွက်ခုနလိုပြင်ဆင်နေတဲ့အာယုံနမိတ်ဟာလည်းဇံမဖြစ်နိုင်ဘူးအဲနောက်တစ်ခါစိတ်နဲ့မြင်နိုင်ုံလေးနဲ့လည်းဇံမဖြစ်နိုင်ဘူးအမတန်ကြည်လင်တော့ပါနေမှာဒါဇံတမာရီအထီအောင်ရပါတယ်နော်ဒါဆိုတော့ तू ကအလင်းအမြဲတမ်းရှိတယ်အလင်းရှိတဲ့လူကမျက်စိရှိတာပဲအဲအလင်းမရှိရင်မျက်စိမရှိဘူးလို့ပြောလို့ရသူ့အတွက်မှောင်နေတာပေါ့ဘာမှမမြင်နိုင်ဘူးဒီလိုအဲဒီလိုတမာတိတွေဖြစ်ခဲ့ရင်ဇာရီကတော့ဥပမာပေးတယ်အဲရေကန်ထဲမှာကြာပန်းနေရှိတချို့ဇာရီကရေထဲမှာပဲငုံနေတယ်ရေပေါ်လည်းမပေါ်သေးဘူးဒါဆိုရင်အဲ့ဒီကြာရိုးအဲ့ဒီကြာပန်းဟာရေတွေနဲ့အလုံးစုံထိဆက်နေတယ်ရေမထိတဲ့အစိပ်ပိုင်းတော့မရှိဘူးဘာလို့တော့ရေထဲမှာနေနေတာ哦နေထို့တူပဲတမာရီရတဲ့ပုဂ္ဂိုလ်ကသူ့ရဲ့တကူလုံးဟာပိဋိဒုက္ခတွေနဲ့မထိတဲ့အစိပ်ပိုင်းလေးတစ်ခုရှိမလားဆိုရင်မရှိပါဘူးတကူလုံးဟာပိဋိဒုက္ခတွေနဲ့အဲချမ်းချမ်းသာသာဖြစ်နေတာဘယ်အစိပ်ပိုင်းလေးရမှနားရဲကျင်းနေတက်တောင်တက်တာမရှိဘူးအဲပုဂ္ဂိုလ်ကိုမယုံကြည်မှုမရှိဘူးဒီလိုမဖြစ်ပါဘူးအစိပ်ပိုင်းအကုန်လုံးကတော့ပိဋိဒုက္ခနဲ့ပြည့်နေတာဒါပေမဲ့ဇံဝင်စားတော့မှသိတာလားဆိုတော့ဇံဝင်စားတော့မှသိတာတော့မဟုတ်ဘူးတစ်ခါတစ်ခါဇံနဲ့ထွက်ထွက်သွားတဲ့အခါလေးရှိအဲထွက်ထွက်သွားတဲ့အခါကျခန္ဓာကိုယ်သတိထားမိလိုက်အလွန်တက်တောင်တက်တာရှိတယ်ပေါ့အလွန်ချမ်းသာတယ်ပေါ့ဒီလိုဥပမာတွေလည်းပေးပါတယ်တခြားဥပမာတွေလည်းပေးတယ်အဲတခြားဥပမာအဲလူတစ်ယောက်ပိဿာအဖြူကိုခြုံထားတယ်ဒီကိုယ်လုံးခြေစုံကောင်းဆုံးခြုံထားတယ်ဆိုရင်အဲသူ့ဒီကိုယ်လုံးဘေးရနေကြည့်ရင်ဒီကိုယ်လုံးမဖြူနိုင်ပါဘူးမဖြူတဲ့အရာရယ်လို့မရှိဘူးပိဿာနဲ့မကာထားတဲ့အရာရယ်လို့မရှိဘူးအဲ့ထို့တူပဲဇံရပြီဆိုလို့ရှိရင်သူတို့ကလုံးပိဋိဒုက္ခတွေနဲ့ကာမထားတဲ့အဲပိဋိဒုက္ခတွေနဲ့ဖုံးလွှမ်းမထားတဲ့ဘယ်စိတ်ပိုင်းမှမရှိပါဘူးနော်အမှန်တန်ပြောတယ်အေးရတယ်ပေါ့ဒါမျိုးအခြေအနေကိုတမာရီလို့ခေါ်ပါတယ်အဲ့တော့သူအများကြီးသိတာလားဆိုတော့ဒီအခြေအနေမှာအများကြီးမသိပါဘူးတခုလဲအကြာကြီးသိနိုင်အကြာကြီးသိနိုင်ခဏလေးမဟုတ်ဘူးတခုလဲစူးစူးဆိုင်ဆိုင်အကြာကြီးသိ။အယောင်လင်းရှိတယ်။ညာနေပေါ်ကောင်းတယ်။စိတ်ကအဲပြိုးပြိုးပြတ်တလက်လက်တောက်ပါတယ်။အမှုနိုင်ခန့်တယ်လို့ပြောပါတယ်။အမှုနိုင်ခန့်တယ်ဆိုတာဘာလောက်ချင်တယ်။အဲလောက်ချင်ရရတယ်ပေါ့။တာမာနေတဲ့ခန္ဓာကိုယ်ရှိတဲ့ပုဂ္ဂိုလ်ကအဲတစုံတယောက်ကမင်းဘာလောက်လိုက်စမ်းกว่าဆိုရင် तू အသက်မယ်လောက်ဖို့ရ။ကျမ်းမာတာကိုညင်းစရာမလိုပါဘူး။ငါဒီချိန်မလုံနိုင်သေးဘူး။ပြောစရာမလိုဘူး။ဘာလို့တော့ခန္ဓာကိုယ်ကအမတန်ကောင်းတယ်။ဒါမျိုးအမှုနိုင်ခန့်တယ်လို့ပြောပါရယ်။အဲထို့တူပဲစိတ်မှာတမာရရှိနေရင်အမှုမှာခန့်တယ်။မင်းဘယ်အာယုံယူခြင်းလဲ။ယူခြင်းနဲ့အာယုံအတန်ပေါ်လာမှာပဲ။အဲမေတ္တာပို့ခြင်းလား။မေတ္တာပို့ခြင်းဘာလို့ကြည့်ခြင်းလဲ။အဲကြည့်ခြင်းနဲ့လူကိုကြည့်လိုက်။ကြည့်ခြင်းနဲ့လူကကိုယ့်ရှိမှတွေ့ရမှာပေါ့။ဒီလိုမိတ်ဆွေတယောက်နဲ့တွေ့စကားပြောနေတယ်ပျော်သွားမှာပေါ့မေတ္တာပို့ရင်မေတ္တာပို့ခြင်းနဲ့ရအဲဝိပဿနာရှုခြင်းလို့ယုတ်တဲ့နာနေရှုခြင်းနဲ့ဆိုရင်လည်းဘယ်ယုတ်ကိုရှုခြင်းလားလဲရှုခြင်းတဲ့ယုတ်အဲသူ့ရှိမှာမြင်သူ့ဉာဏ်ထဲမှာထင်းလာမြင်လာမှာအလိုတော့စိတ်ကအာယုံယူနိုင်စွာအမတန်အားကောင်းနေဒါကြောင့်မို့လို့ဒီစိတ်မျိုးကိုအမှုနိုင်ခန့်နေဒီလိုပြောပါတယ်ဘယ်မှုလှုပ်ခြင်းလဲလှုပ်ခြင်းတဲ့အမှုကသူတို့အခန့်တယ်ကျမ်းမာစိတ်ကကျမ်းမာနေတယ်မဟုတ်ရင်တော့စိတ်ကပေကကပေါ့ဒီမှာထားရတယ်ဆိုဟိုရောက်သွားဒီအာယုံယူခြင်းမှာလည်းဆိုဟိုအာယုံနေဝင်လာတယ်လို့အဲဒီနောက်မှာကြာရင်နေပါဆိုရင်လည်း
ခဏလေးတောင်မနေဘူးဟောဒီလိုကိုယ်စိတ်ကအလုံးလို့ဖို့အတွက်အခန့်တည်းမဖြစ်ဘူးအလုံးလို့ဖို့အတွက်ကြမ်းမာပြီးတော့မနေဘူးသို့တော်တမာရီရှိရင်တော့အဲ့လိုမဟုတ်ဘူးစိတ်ကကြမ်းမာပြီးတော့နေတယ်ဒီလိုအေရတာတမာရီလို့ပြောပါတယ်အဲတမာရီဘယ်လိုတွေထူထောင်ရမ်းသလဲတမာရီဖြစ်ဖို့အာယုန်နေဘယ်လောက်များရှိလဲဆိုရင်အဲအသိဉာဏ်ထဲမှာလဲပေါ်ပြထားဝိသုဒ္ဓိမတ်မှာလဲပေါ်ပြထားကမ္မထံ40ရှိပါတယ်အဲဒီကမ္မထံ40လဲကကြိုက်တဲ့ကမ္မထံကိုယူပြီးတော့ပွားများတယ်သို့တော့စနစ်တွေတော့မတူဘူးပေါ့မေတ္တာပို့ခြင်းနဲ့ဆိုရင်လူကိုကြည့်ရပါတယ်ဝင်နေထွက်လေကမ္မထံရှုခြင်းနဲ့ဆိုရင်ဒီနာကဝင်နေထွက်လေရှုပါနေဓာလေးပါကမ္မထာရှိခြင်းနဲ့ဆိုရင်ခန္ဓာကိုယ်ကြီးကိုရှိပါ။ဟောရေကတိုင်းရှိခြင်းတာကြတော့ရေခွက်ကလေးရှိမှတဲပြီးရှိပါ။ဒီလို။နေဘုရားကုံတွေပွားခြင်းနဲ့ဆိုရင်ဘုရားကုံတွေလေ့လာပြီးတော့ဖန်မှန်ထက်ထက်တွေးရ။ကမ္မထာတစ်ခုနဲ့တစ်ခုအာယုံမတူဘူး။ရှုပုံရှုနည်းချင်းမတူဘူး။ဘယ်ကမ္မထာလဲ။ဒါသိဖို့လိုတယ်။တမားရီ။အဲ့တော့နံပါတ်1မေခွန်းဆိုရင်တမထာလားဝိပဿနာလား။ဒါသိဖို့လိုတာပေါ့။အဲဓမ္မထဆိုရင်လည်းကမ္မထ40နောက်တော့စီရင်သိလိုက်မယ်။အဲကမ္မထ40တဲ့ကဘယ်ကမ္မထလဲ။အဲသူ့သွားမယ်ကမ္မထအတိုင်းသွားရအောင်။အဲ့ဒါဓမ္မာရိအကြောင်းပဲ။နော်အကြံပြင်းပေါ့။မိတ်ဆက်ပေါ့။အဲ့တော့ဓမ္မာရိရှိတဲ့ပုဂ္ဂိုလ်ကချမ်းချမ်းသာသာနေလို့ရတယ်။ဝိပဿနာရဲ့အခြေခံဖြစ်တယ်။ဓမ္မပြင်းမွေးဖွားလို့ရတကိုယ်တွေဖန်တီးလို့ရတယ်နာဂညာနာဖြစ်ခဲ့ရင်နိရောဓသမဘဝင်စားလို့ရဒါသမာဓိရဲ့အကျိုးခဲ့သမထကမ္မထံပြီးတော့ဝိပဿနာကမ္မထံနည်းနည်းပြောဝိပဿနာကမ္မထံဝိပဿနာဆိုတာစာရေကဝိနဲ့ပဿနာနှစ်ပုတ်တွဲထားတာဝိရတပုတ်ပဿနာတပုတ်အဝိယဘလို့ဖွင့်လို့ဆိုတော့ဝိဝိဒေဟိအနိစ္စာတိအာကာရေဟိပတ္တနာရောပတ္တိတိဒီလိုဖွင့်ဝိဆိုတာထူးလဲထူးဆန်းတယ်များလဲများတယ်သူကဝိဝိတဒီလိုဖွင့်ပါတယ်ထူးဆန်းပြီးတော့များပြားတယ်ဘာတွေလဲလို့ပြောရင်တော့အာကာရနီလန်းနေထူးဆန်းပြီးတော့များပြားတဲ့နီလန်းနေနဲ့ပဒနာရှုတတ်တဲ့ဉာဏ်လို့ပြောရတယ်။ထူးဆန်းပြီးတော့များပြားတဲ့ဤတွင်နဲ့ရှုတတ်တဲ့ဉာဏ်ဝိပဿနာလို့ခေါ်ရတယ်။ထူးဆန်းပြီးတော့များပြားတဲ့ဤတွင်ဆိုတာဘာတွေလဲလို့မေး။သာကအနိစ္စတိအာကာရေဟိအနိစ္စအစရှိတဲ့ဤလန်းနေအနိစ္စအစရှိတဲ့အချင်းရာတွေ။အနိစ္စဒုက္ခအနတ္တအကြံဉာဏ်ပြောတော့၃မျိုးပြောနိုင်တယ်ဒါပေမဲ့ဒီတဲ့အများကြီးပြောလို့ရတာပေါ့နော်အဲ့ဒီနီလာနေရမထူးဆန်းမှုလားဆိုထူးဆန်းတာပေါ့နော်ထူးဆန်းတယ်ဆိုတာကလူသားမန်တွေကအနှိမ့်စမတွေးချင်ပါဘူးဒုက္ခလို့မပြောချင်ဘူးချမ်းသာတယ်အဲလူဘဝချမ်းသာတယ်ကောင်းတယ်ပေါ့ဒီလိုပေစိဥစ္စာတွေကောင်းတယ်ဒီလိုပဲတွေးတယ်အနတ္တလို့ဝိပဿနာရှုခိုင်းမိမယ်လို့လူသားမန်တွေကဒါငါပဲငါဥစ္စာငါမဟုတ်ရင်ဘယ်သူလဲသူတို့အနတ္တဆိုတဲ့သဘောလက်မခံဘူးအဲဝိပဿနာကတော့လူသားမန်နေနဲ့မကြည့်တဲ့ဤတွေနဲ့သူကရှုတယ်လောကီမှာရှိတဲ့အရာအလုံးကိုအနိစ္စလို့ပဲတွေးတယ်ဒုက္ခလို့တွေးတယ်အနတ္တလို့တွေးတယ်အဲ့လိုပဲရှုအဲ့ဒါကထူးဆန်းတာပေါ့နော်ထူးဆန်းတယ်အများကြီးပဲအနိစ္စဆိုတာမမြဲဘူးဆိုတာမတည်ငြိမ်ဘူးလူတွေဘလောက်ပဲတည်ငြိမ်အောင်စူးစမ်းမရပါဘူးမတည်ငြိမ်ပါဘူးနော်အဲပြောင်းလဲတယ်ဒီလိုလည်းပြောမှာပေါ့အာပြောင်းလဲတယ်ပြောင်းလဲနေတာခိုင်မြဲအောင်စူးစမ်းကြပါလေမရဘူးဘယ်သူမှရခဲ့တဲ့ထုံးစံလည်းမရှိဘူးပေါ့နော်အဲတေရွာကတမျိုးကတယောက်တလီမှမရအဲ့တော့တေရွာတော့ပေါ့ကိုယ်လည်းလောကကြီးထဲမှာဘလောက်ခိုင်မြဲအောင်လုပ်လို့ဘလောက်တည်ငြိမ်အောင်လုပ်လို့မရပါဘူးနော်အေးနောက်တစ်မျိုးပြောတော့တုံလှုပ်တယ်အများရမဲ့တုံလှုပ်နေရနော်ဘုနာတေရရှိတယ်ယောဂဗျာရရှိတယ်
အဲဟောတုံ့လောက်ပါတယ်လောကကြီးတရားသူဒါပေမဲ့တုံ့လောက်တာတုံ့လောက်တာသူတို့အများရမတည်ငြိမ်မို့ပဲကြိုးစားတယ်အဲတည်ငြိမ်တယ်ခိုင်မာတယ်လို့ဒီလိုထင်တယ်အာမခံနေထားတယ်အဲဘယ်လိုလုပ်အာမခံလဲအာမမခံပါဘူးနော်အာမခဏပဲခံပါဘူးဟုတ်လားအဲတည်ငြိမ်အောင်ကြိုးစားလို့မရဘူးပေါ့အဲ့ဒီမရတာကိုမရတဲ့အတိုင်းလက်ခံနေအောင်ရှုတာအိဆာမမြဲဘူးတည်ငြိမ်တယ်အဲမတည်ငြိမ်ဘူးတုံ့လောက်တယ်ကြောင်းလဲတတ်တယ်ဟိုရတ်တယ်အဲမေရတ်တယ်ပျက်စီးတတ်တယ်ဒီလိုရှုတယ်အဲ့ဒါတွေကသူများနဲ့လည်းမတူဘူးညာလည်းညာပါလေနီလန်းနဲ့ညာဒုက္ခဆင်းရဲတယ်ယောဂဗျာထူတယ်နာဖြားတယ်အာဒါရီယဒုက္ခတွေပဲအများကြီးပေါ့စိတ်ဆင်းရဲတယ်အကုသိုလ်တွေဖြစ်တယ်စသဖြင့်အာဒီလိုတွေရှုတာကိုဒုက္ခလို့ခေါ်ပါတယ်အဲ့လိုရှုပါတယ်ဝိပဿနာအဲအနတ္တကြတော့လည်းထုတ်တူပဲငါမဟုတ်ဘူးအာငါဥစ္စာမဟုတ်ဘူးဒီခန္ဓာကိုယ်ရဲ့အပိုင်းရှင်မရှိဘူးဒီခန္ဓာကိုယ်ကြီးကိုစီမံဖန်တီးတတ်တဲ့ပုဂ္ဂိုလ်မရှိဘူး။အာလောကကြီးကတုံ့ညပဲ။အချိနှီးပဲ။အလကားပဲ။ဒါမျိုးတွေရှိတာပေါ့။အဲ့ဒါကိုဝိပဿနာလို့ခေါ်ပါတယ်။အချင်းချောရင်တော့နိစ္စဒုက္ခအနတ္တရှိတယ်ပေါ့။အဲ့ဒီလိုရှိတာဟာနိလန်းနဲ့လည်းများပါတယ်။ထူလက်ထူဆန်းနေ။ဒါကြောင့်မလို့ဝိဆိုတာထူဆန်းပြီးတော့များပြားတဲ့နည်းတွေနဲ့ပတ္တနာရှိတတ်တယ်။အေးဘာတွေကိုရှုတာလဲလို့ကံကိုမင်းမယ်ဆိုရင်တော့ဒေဝမကသင်္ခါရတရားလို့စာရိယပြောပါတယ်လွယ်လွယ်နဲ့နားလည်တတ်အောင်ပြောရရင်နားလည်အောင်ပြောရရင်တော့လောကကြီးမှာရှိတဲ့အရာအားလုံးသိရှိတတ်မဲ့အရာအားလုံးကိုရှုပါဘယ်အရာပဲဖြစ်ဖြစ်နေစာပဲဒုက္ခပဲအနတ္တပဲဒီလိုရှုပါအဲဒီလိုမရှိလို့တခုခုဆွဲလန်းနေဆိုရင်အဲတေးကြတယ်အဲဒီကောင်တော့ငွားတော့မှာပဲဒီကောင်တော့စိုးရင်ဘူးဆွဲရတော့မှာပဲနော်ဘာလို့တော့လောကကြီးထဲမှာအဲအပြစ်မရှိတဲ့တရားတခုမှမရှိပါဘူးကိုဆွဲလန်းမဟုတ်ဘဲလို့နော်ကိုသာဆွဲလန်းရင်အဲတေးကြပါတယ်အဲဒုက္ခပေးမှာတေးကြတယ်ပေါ့ကိုမဆွဲလန်းရင်တော့တက်တာရရညလို့เออโกดาซွဲล้างอยู่โลกายเนี่ยมาเบตยาเล่เวဖြစ်ဖြစ်เบตခုเล่เวဖြစ်ဖြစ်ကိုဒုက္ခရောက်အောင်လုံးมาပဲအပြည့်မရှိတဲ့ဒီစုံတစ်ခုသောတရားဆိုတာโลกายเนี่ยมาမရှိပါဘူးရှိလို့ရှိရင်လည်းโลกายလွတ်မြောက်ကြအောင်ရှားเสียမလို့ဒါလေးမိတီးပြီးတော့နေมาပေါ့အဲ့လိုမိတီးလို့ရတဲ့အဲတခုတလေတောင်မှโลกายเนี่ยมาမရှိဘူးနော်မိတီးတဲ့လူတိုင်းတခုလေးဖြစ်ရင်တော့ဒုက္ခရောက်အောင်ပါ။ဆိုရင်ဒုက္ခတွေရောက်မယ်။ဒီလို။ဒါကြောင့်မလို့နေစာဒုက္ခအနတ္တရှုအောင်။အဲရှုစရာတွေကဘာလဲဆိုရင်လောကကြီးထဲမှာရှိတဲ့အရာတွေအားလုံးပဲ။တခုမှမကြံဘူးပေါ့။အကုန်လုံးကိုနေစာဒုက္ခအနတ္တဒီလိုရှုအောင်ပါ။အဲ့တော့နေစာမမြဲဘူး။အဲမမြဲတာတွေအဲကမင်းရဲ့စက္ကန့်အမြတ်တော်တော်ဉာဏ်နှုတ်သေးရင်တော့ဒါမှမမြင်ဘူးလူတယောက်သေသွားရင်တော့အာဟုတ်တယ်မမြဲဘူးပေါ့နော်ဒါလည်းပဲသိတယ်လို့ထင်မိမဲ့တကယ်မသိဘူးဘာလို့တော့လူတိုင်းသေတာဖြစ်ပေမဲ့လို့သေလို့ရှိရင်လူတွေငိုကြတော့မယ်အမှန်တန်ရိုးစင်းတဲ့အဖြစ်အပျက်တစ်ခုတောင်လူတွေကလက်မခံနိုင်တဲ့အခြေအနေပေါ့အမှန်တန်ရိုးစင်းတယ်ဆိုတော့ကိုယ့်ရှိရလည်းအများကြီးသေခဲ့ကိုယ်နောက်ကလည်းတည်အောင်ပါကဘာတဲ့ပိန်တဲ့တယောက်တည်းဒီလိုမဟုတ်ဘူးတမျိုးတည်းတွေ့ရတယ်ဒီလိုမဟုတ်ဘူးလူတိုင်းလူတိုင်းတယောက်တလင်းတောင်မှဒီနယ်ထဲကလွတ်သွားတာမရှိဘူးအဲဒါဝိမေလို့ကိုယ့်လက်ရောက်ရင်အသက်80လဲအဲဖြစ်မှာဖြစ်ရလိမ့်မယ်ရှင်နော်ဒီတိုင်းပေါ့ဒါနားမလည်နိုင်သေးဘူးပေါ့အဲလိုနားမလည်နိုင်လို့ရှုပါရှုရတော့အနိစ္စဆိုတာနည်းနည်းနားလည်လို့လွယ်တယ်ဒုက္ခအစင်းရဲတယ်ဆိုတာလည်းနည်းနည်းနားလည်လို့လွယ်ပါတယ်။အနတ္တငါမဟုတ်ဘူးဆိုတာကတော့နည်းနည်းနားလည်ရတာခက်တယ်။အဲဒီခန္ဓာကိုယ်ကြီးကိုငါမဟုတ်ပါဘူးဆိုတာနားလည်ရတာခက်တာပေါ့။နည်းနည်းခက်တယ်။ခက်တော့သူကကြတော့
သေးစိတ်ကလေးတွေလောက်အောင်အဲအကြောင်းတကောင်လေဒီယိုလေးဖွင့်ပြီဆိုလို့ရှိရင်လေဒီယိုလေးနားမှာဝဲနေဘင်းနာရစ်ပတ်ပြီးတော့နေဘာလို့လဲသူ့စိတ်ထဲမှာအထဲထဲမှာအကောင်တကောင်ရှိတယ်ဘာလို့တော့လေဒီယိုကတခါတခါသချင်းဆိုတယ်တခါတခါသတင်းကြင်ညာတယ်အဲတခါတခါကျတော့အဲဒီလုံးနေတည်တယ်ဆိုတော့အကြောင်းတကောင်ရဲ့ညံထဲမှာတော့ဒီထဲမှာအကောင်တကောင်ရှိတယ်ကြွက်လာပေါ့နော်ကြွက်ကလေးများအဲ့ထဲမှာရောက်နေတာနေထို့အတူပဲလူတယောက်ရဲ့လှုပ်ဆောင်ချက်ပြန်များတယ်ပေါ့မြတ်တောင်ကတ်တယ်စကားပြောတယ်တခါတခါရီးတယ်တခါတခါကျငိုပြန်တယ်အဲလမ်းလျှောက်တယ်ထိုင်လိုက်ထားလိုက်တုံးလုံးလှဲလိုက်ဒီလိုနေတယ်အဲ့တော့ညံနှုတ်တဲ့လူတွေမှာနည်းနည်းရှုပ်သွားတယ်ဆက်ရုပ်နဲ့နည်းနည်းမတူဘူးပေါ့ဆက်ရုပ်ဆိုရင်ဦးဇင်းတို့ကသိသေးတယ်ဒါကဆက်ရုပ်ပဲအဲဓာတ်ကင်းနဲ့ဘက်ထရီနဲ့ဘယ်လိုပဲညာလောက်ထားတယ်ပေါ့နည်းနည်းသိလို့ရနော်ဒီခန္ဓာကိုယ်ကြီးကနံတရားပါပါတဲ့အတွက်အဲသူ့ရဲ့ function တွေကများတယ်ပေါ့နော်ပြုံးလိုက်ရဲလိုက်မျက်တောင်ခတ်လိုက်အစားတွေစားလိုက်အိမ်သာသွားလိုက်ဟောဒါဆိုတော့ပုထုဇဉ်ရဲ့စိတ်ထဲမှာကနည်းနည်းရှုပ်သွားပြီးတော့ဒါဟာငါပဲဒီလိုတတ်မှတ်ပလိုက်အဲ့လိုသတ်မှတ်တိုင်းလိုက်တော့သူမှမဟုတ်ပဲငါဆိုတဲ့သဘောငါဥစ္စာဆိုတဲ့သဘောကဘယ်သူနဲ့မှမဆိုင်အကုန်လုံးငါစိတ်တိုင်းညာဖြစ်ရသူများနဲ့မဆက်ဆံဘူးသို့တော့ဒီခန္ဓာကိုယ်ကြီးကမဆံဘူးမဟုတ်ဘူးသူများနဲ့ဆက်ဆံနော်အိုမီခရွန်နဲ့လည်းဆက်ဆံဒက်တာနဲ့လည်းဆက်ဆံတာဟုတ်တယ်မလားရာသီဥတုနဲ့လည်းဆက်ဆံအေးသူများကဒိုင်ဖောင်းဆိုပြစ်လိုက်ရင်လေဒါပါပဲအဲဒီတိုင်းကိုယ်စားဆိုရင်သတ်မှတ်ထားရင်အဲငိုယုံမှတော့ပါတခြားတော့မရှိပါဘူးနော်ဒါပေမဲ့ဒီလိုပဲသတ်မှတ်ပါအဲဒါငါပဲ function တွေများပြီးတော့ရှုပ်သွားတော့ဟဲ့တော့ဒီခန္ဓာကိုယ်ကြီးဘယ်လိုလည်ပတ်တယ်ဘာတွေနဲ့ပေါင်းထားတယ်ဒီလိုသိမှအနတ္တငါမဟုတ်ဘူးအစိတ်ပိုင်းတွေပေါင်းထားတာပေါ့စိတ်ရောက်တခုသေချာဖြည့်ကြည့်ရေဒီယိုတွေသေချာဖြည့်ကြည့်ရင်တော့အဲအထဲထဲမှာဘာကောင်းမှမရှိဘူးအကြောင်းအကျိုးဆက်ပြီးတော့မင်းနေတာဟောဒီလိုသိရအဲ့တော့ဝိပဿနာရှုဖို့အတွက်ဘာတွေလိုအပ်လဲဆိုရင်နံပါတ်1ရုပ်တွေရှုရတယ်ရုပ်တွေကိုရှုရတယ်တစ်ခုချင်းမျက်စိတွေကရုပ်ကလေးကဘယ်လိုလုပ်တယ်နားတွေကရုပ်ကလေးကဘယ်လိုအတန်ကိုလက်ခံတယ်အဲနှာခေါင်းတွေကရုပ်ကလေးကအနံ့တွေကိုဘယ်လိုလက်ခံတယ်ဟောနားကဘယ်လိုတွေးတယ်ဒါကတော့နံပိုင်းပေါ့ရုပ်ပိုင်းပြောရင်တော့အဲအမျိုးသမီးနဲ့ခန္ဓာကိုယ်နဲ့အမျိုးသားရဲ့ခန္ဓာကိုယ်ကဘယ်ရုပ်ကလေးကြောင့်ကွဲနေလဲ။နေရှင်းနေတဲ့ခန္ဓာကိုယ်နဲ့သေးတဲ့ခန္ဓာကိုယ်ကဘယ်ရုပ်ကလေးမရှိတာရှိတာကွာလို့ပဲ။ဒါအတိအကျသိရတာပေါ့။နော်။အေးမျက်တောင်လေးခတ်တက်ခတ်တက်နေတာဟာဘယ်ရုပ်လဲ။ဟောဒီလို။အေးစကားတွေပြောတာဒိုးဒိုးတောက်တောက်အတန်နေထွက်တာ။အခုလိုပြောနေတာကအဲဘာရုပ်တွေလဲ။ဒါလည်းသိရတယ်။အဲ့လိုတွေရုပ်ကိုရှုပြင်တော့အေးရုပ်ထဲမှာငါဆိုတာမရှိတော့ဘူးဒီစိတ်ပိုင်းတွေပေါင်းထားတာဒါရုပ်ခန္ဓာကိုယ်ကြီးပဲရုပ်အစုပေါင်းကြီးပဲဒါနားလည်သွားအေးရုပ်တွေရှုပြင်ရုပ်တွေနားလည်သွားရင်နောက်တစ်ခါနာမ်ရှုอ่ะနာမ်နေအေးကြည့်လိုက်လို့ရှိဘလို့ဖြစ်တယ်ဘလို့စိတ်တွေဖြစ်အဲ့ဒီအာယုံပေါ်မှာဘလို့တွေးတယ်ပေါ့ဟောနားထောင်လိုက်လို့ရှိရင်အဲ့ဒီအတန်လေးကနားလဲကိုဘလို့ရိုက်ခတ်တယ်နားနဲ့နှလုံးကိုဘလို့ရိုက်ခတ်တယ်ဘလို့စိတ်တွေဖြစ်တယ်အကြောအမိပြုပြီးတော့ဘလို့တွေးတယ်ဟောမြန်မာစကားကြားရင်အဓိပ္ပာယ်ပြန်တယ်အဲအင်္ဂလိပ်စကားကြားရင်အမေရိကန်ကားတွေကတော့အဓိပ္ပာယ်ပြန်အောင်ပါပေါ့နော်ရုပ်စကားပြကြားလို့ရှိရင်တော့မပြန်နိုင်တော့အဲဟောဒါအဲအဲ့ဒါနားကကြားရင်ဘလို့နှာခေါင်းနဲ့ရှုလိုက်ရင်ဘလို့နံတရားတွေဖြစ်ဗဇန်းနဲ့ရတာစားလိုက်ရင်ဘလို့ဖြစ်တယ်နော်အဲအဲခန္ဓာကိုယ်နဲ့တွဲထိလိုက်ရင်စိတ်တွေဘလို့ဖြစ်တယ်အဲ့လိုမျက်စိနားတွေနှာခေါင်းတွေရှားတွေကိုယ်တွေမသုံးမင်းနဲ့အတွေးသက်သက်နဲ့ဘလို့ဖြစ်တယ်အတွေးသက်သက်အဲ့ဒီလိုနံနေရှုရပါလေအဲနံနေရှုပြီးရင်တော့နံထဲမှာငါဆိုတာမရှိဘူးဒီလိုသဘောပေါက်မဟုတ်ရင်တော့ငါတွေးတယ်ဒါကြောင့်မလို့ငါရှိတယ်ဒီလိုပြောကြပါလေတချို့ကငါတွေးတယ်လေဒါကြောင့်ငါရှိတယ်ဒ
ဲ့လိုပြောတယ်။တွေးတာဘာလို့သူတို့မသိဘူး။ဘယ်ပုံပဲနေတွေးတယ်လို့အဲလေချာမလေးလာရင်အဲတွေးတာကိုငါလို့ပြောတယ်။တချို့ကလည်းငါခံစားတယ်။ဒါကြောင့်မလို့ငါရှိတယ်။အဲခံစားခြင်းသဘောတရားကိုငါလို့သူတတ်မှတ်တယ်။ဒါပေမဲ့အများအားပြောနေအောင်လုပ်ပါလားဆိုတော့အဲ့လိုကြလုပ်လို့မရ။နော်ပြောနေတာလေငါဆိုလို့ရှိငါဆိုတဲ့သဘောကကိုကြိုက်တယ်လို့လုပ်လို့ရတယ်။အဲ့တော့နန္ဒီနံပါတ်1ကနန္တရားတွေကိုရှုပါ။အေးရုပ်လည်းသိပြီနာမ်လည်းသိပြီဒီခန္ဓာကိုယ်ကြီးကနာမ်ခန္ဓာကြီးနာမ်နေစုပေါင်းတာရုပ်တွေနာမ်နေစုပေါင်းတာဒါဖြင့်နောက်တစ်ခုသိဖို့လိုနေတယ်အကြောင်းအကျိုးသိရတယ်အကြောင်းအကျိုးဆက်ဆက်ဒီရုပ်နဲ့နာမ်ကိုဒီရုပ်နဲ့ဒီနာမ်ကိုဘယ်သူဖန်ဆင်းတယ်လဲဘယ်သူလုပ်တယ်လဲတချို့ကဖန်ဆင်းရှင်ကိုယုံတယ်လေအဲဖန်ဆင်းရှင်ရှိတယ်တယောက်ယောက်ဒါကိုပရမအတ္တလို့ခေါ်ရတယ်အတ္တတစ်မျိုးပါပဲဖန်ဆင်းရှင်ဆိုတာသကလုံးနေတာရှိတာအယူဝါဒတွေသာရှိတာတကယ်မရှိဘူးတကယ်မရှိဘူးအကြောင်းနေတော့ရှိပါတယ်ဒီခန္ဓာကိုယ်ရဲ့အကြောင်းနေဆိုကြပါစို့ဒီခန္ဓာကိုယ်ကြီးဒီနေ့မစားရင်ဒီနေ့အားနေတော့မှာပဲဒါအကြောင်းပဲအစားအစာအကြောင်းတစ်ခုမင်းမစားတော့မစားရောက်ရောက်ကမင်းတက်ရှိအောင်ဖန်ဆင်းထားလို့မရပါဘူးသူတို့ကအကြောင်းမဟုတ်တာအကြောင်းလို့တာအေးရာသီဥတုပုံမှန်လဲမူတည်တယ်အဲရာသီဥတုကောင်းမှရုပ်ကောင်းကောင်းလေးတွေဖြစ်တာရာသီဥတုဆိုရင်ဘယ်သူဖန်ဆင်းစဉ်မရပါဘူးဖန်ဆင်းလို့အသက်ရှင်အောင်လို့လို့မရဟောဒီလိုပေါ့အဲ့တော့ဒါဆိုရင်ရာသီဥတုနဲ့အစားအသောက်ကဒီခန္ဓာကိုယ်ကြီးဖန်ဆင်းလာဆိုတော့အဲ့ဒီရာသီဥတုမှာလည်းသူ့အကြောင်းနေရှိသေးတယ်မိုးရွာတာမရွာတာနေပူတာမပူတာပေါ့အဲဒါဖြင့်နေရဖန်ဆင်းရှင်လားဆိုတော့နေလည်းပဲသူ့အကြောင်းရှိတာပဲအဲနေပူတယ်ဘာကြောင့်ပူတယ်မိုးဘာကြောင့်ရွာတယ်ဆိုတာအကြောင်းရှိတယ်လေလို့ဘယ်သူမှထိတ်ဆုံးမှမရှိဘူးနော်ဖန်ဆင်းရှင်မရှိဘူးသက္ကလုံးပဲရှိတယ်တွေးခေါ်ပဲရှိတယ်တကယ်ဖြစ်ပြမဟုတ်ဘူးပေါ့ဒါကြောင့်မလို့ဒီယူတွေကိုမိစ္ဆာယူလို့ခေါ်ပါတယ်ဒါကြောင့်ဒီခန္ဓာကိုယ်ကြီးရဲ့အကြောင်းအကျိုးတွေကိုရှာရုပ်တည်နံနေရဲ့အကြောင်းဟာဘာလဲအကြောင်းအကျိုးတွေကိုဆက်ဆက်ဒီဘိုင်းမှာတော့ဒါပရိစ္ဆာသမုပ္ပါကိုအဓိကအဖြစ်တင်ကြားကြပါတယ်ပရိစ္ဆာသမုပ္ပါအကြောင်းအကျိုးဆက်မှုဒီတော့နံပါတ်1ရုပ်တည်ရှုရတယ်နံပါတ်2နံတရားတွေရှုရနံပါတ်3အကြောင်းအကျိုးတွေရှုရတယ်ကဲနံပါတ်4ဘာလုပ်အောင်လဲဆိုတော့နံပါတ်4ကြတော့အဲ့ဒီယုံနံအကြောင်းအကျိုးတွေရဖြစ်တာပြက်တာကိုကြည့်ပြီးတော့အနိစ္စဒီလိုစဉ်းကြီးကဒုက္ခစဉ်းရဲတယ်အနတ္တမစိုးမရဘူးအဲ့ဒါနံပါတ်၄ဒီတော့ပြန်ပြောတော့နံပါတ်၁ရုပ်တွေကိုရှုပါတယ်နံပါတ်၂နံတရားတွေကိုရှုပါနံပါတ်၃အကြောင်းအကျိုးကိုရှုပါနံပါတ်၄အဲ့ယုံနံအကြောင်းအကျိုးတွေရဘယ်ဟာမှအမြဲတမ်းမတည်ဘူးဖြစ်ပြက်နေတာကိုကြည့်ပြီးတော့နေစာဒုက္ခအနတ္တဒီလိုရှုပါအဲ့လိုရှုနိုင်ခဲ့ရင်တော့အဖြစ်အပျက်တွေကုန်ဆုံးတဲ့နိဗ္ဗာန်ကိုစိတ်ကရောက်သွားနိဗ္ဗာန်ရောက်သွားပြီဆိုရင်တော့နိဗ္ဗာန်ကြတော့အဖြစ်အပျက်တွေမရှိဘူးအေးဟဲ့သွားတစ်ခါမြင်လိုက်တာနဲ့ဒါဒိဋ္ဌိတွေဝိသိကိစ္စတွေပယ်ပြီပေါ့ဆိုရောက်ပါတော့ဦးဇင်းတို့ကမိတ်ဆက်ဆိုတော့အဲ့လောက်နဲ့ဆုံးသွားနော်အေးနိဗ္ဗာန်ရောက်လို့ရှိရင်နိဗ္ဗာန်မြင်သွားပြီဆိုရင်တော့နိဗ္ဗာန်မြင်ဖို့ဝင်လို့လေအကျိုးရလကချက်ချင်းပေါ့မက်ဆေ့ဖြစ်ရင်ဖို့စိတ်ဖြစ်တယ်အဲ့ဒီပုံကိုရဘယ်လိုပြောလို့ရှိတော့ဆိုရင်အဝေတာရိစ္ဆပတ်တော်ရဲရင်ချင်းတို့ရောက်သွားပြီဝိကတကထံကတော့နိဗ္ဗာန်ရှိမှရှိပါမလားဆိုတော့တို့လုံးတွေးတော့တာလည်းမရှိတော့နိဗ္ဗာန်ဟောပြနိုင်တဲ့ဖရာဆိုတော့ရှိမှရှိပါမလားလို့အဲဒိဏဝိသိကိစ္စောယုံမှန်တန်တရားတွေလည်းလွန်မြောက်သွားဒိဋ္ဌဓမ္မမြင်ပြီးတဲ့တရားရှိတယ်တရားမြင်ပြီးပြီပဋ္ဌဓမ္မရောက်ပြီးတဲ့တရားရှိတယ်တရားကိုရောက်ပြီးပြီရပြီးပြီဒီလိုတဏှာတွေကုန်ကင်းပုံအဲအဲ့ဒါကိုဝိပဿနာလို့ခေါ်ပါတယ်ဝိပဿနာရှုလို့ရင့်ကျက်တဲ့ပုဂ္ဂိုလ်ကလောကကြီးမှာမြည်တည်နေတာဆိုလို့မရှိတော့လောကကြီးတဲကတစ်စုံတစ်ခုကိုတွေ့တာတယ်လို့သူ့မှာလည်းမရှိတော့ဘာလို့လဲသူကနိဗ္ဗာန်မြင်ပြီ
တဖက်ကိုမြင်ပြီးတဲ့ချမ်းသာကိုမြင်ပြီးတဲ့ပုံကောဒီဘက်ကဆင်းရဲတွေကိုမတွေ့တာတော့ခန္ဓာကိုယ်လည်းမတွေ့တာတော့ကာယသမီးရဲ့လည်းမတွေ့တာအဲလောကီမှာသူလောက်လွတ်တာလတ်တာသူပဲရှိအဲသူ့ကိုထိခိုက်အောင်လုပ်တဲ့လုံနိုင်တဲ့ဘယ်အရာမှလည်းမရှိတော့ဘူးဒါမျိုးအကုပ္ပဝိမုတ်တိလို့ခေါ်ရတယ်မပြတ်တဲ့လွတ်လပ်မှုမပြတ်စည်းတဲ့လွတ်လပ်ရေးပေါ့နော်မဟုတ်ရင်တော့အဲ့ဒီလွတ်လပ်ရေးမျိုးမဟုတ်ဘဲတခြားလွတ်လပ်ရေးဆိုရင်တော့အဲခဏခဏဆုံးရှုံးနေမှာပေါ့နော်ခဏခဏပြန်ဆုံးရှုံးမှာဟုတ်တယ်မလားဒါကတော့မပြတ်တဲ့လွတ်လပ်ရေးတခါရပြီးရင်နောက်ပြတ်သွားတယ်လို့မရှိဘူးနော်မဟုတ်ရင်တော့အမြဲတမ်းကြိုးစားနေပေုံပေါ့ဟုတ်လားကြိုးစားရုံနဲ့ခက်တယ်အဲရပြီးတော့လဲအဲဒါလေးပျောက်သွားမယ်ဘယ်လိုဆိုရင်တော့အဲမကောင်းဘူးပေါ့နော်ဝိပဿနာရှိရင်တော့မပြတ်တဲ့လွတ်လပ်ရင်ကိုရပါလေအဲ့တော့အကျဉ်းပြန်ချုံတော့သမထဆိုတာသမာဓိအာယုံဆုဆိုင်မှုအများကြီးမသိပါဘူးတော်တော်တစ်ခုကိုစစမြဲမြဲသိနိုင်တယ်အကြာကြီးသိနိုင်တယ်အဲဝိပဿနာဆိုတာကတော့ဉာဏ်သဘောရှိပါတယ်လောကီကိုသူဘလို့တွေးရမယ်ဆိုတာအဲကောင်းကောင်းသဘောပေါက်တယ်ပေါ့အဲလောကီရဲ့အရာလောကထဲမှာရှိတဲ့အရာတွေကိုဘလို့တွေးရမယ်အဲတွေ့တာမှုတွေကိုဘလို့ကင်းအောင်လုပ်ရမယ်အဲ့တော့ဝိပဿသမထရှုရင်ဇန်နေရတယ်ဓမ္မပြရောက်အဲဝိပဿနာရှုလို့ရှိရင်တော့မဉ္ဇဉ်ဖုန်ဉ္ဇဉ်ရတယ်နိဗ္ဗာန်ကိုရောက်ရှိတယ်။အဲဒါကတော့အဲတမထနဲ့ဝိပဿနာကမ္မထံအချင်းချုပ်ပေါ့။အဲအကျယ်တွေတော့ဖြည်းဖြည်းချင်းမှနာဒီနေ့တော့ဒီလောက်ပဲ။အဲတော့အာနာပါနကမ္မထံသင်ပေးလိုက်ရှိပါတယ်။အာနာပါနရှိတဲ့အခါမှာဒီနေရာမှာရှိပါပါတယ်။စိတ်ကိုဒီနားလေးမှာထားနှာခေါင်းတွင်းနဲ့မွန်ရအောင်လောပြင်းမဲ့တွေမမှားအဲဒီနားလေးမှာစိတ်ကိုထားရတယ်တတိလေးကိုထားပြီးတော့တတိလေးနဲ့ဝင်လေးကိုရှူရတယ်တတိလေးနဲ့ဝင်လေးကိုထုတ်ရနော်ရှေ့ရှေ့ရှူရင်လည်းရှေ့ရှေ့ရှူတဲ့အတိုင်းနဲ့သိနေတို့တို့ရှူရင်လည်းတို့တို့ရှူတဲ့အတိုင်းနဲ့သိနေအဲစိတ်ကဒီမှာကတ်နေတယ်ဆိုရင်ကတ်ပါစေဝင်လေထွက်လေဆိုတဲ့အမှတ်တင်ညာလေးနဲ့စိတ်ကိုအဲ့မှာကတ်ထားအဲသူကတော့ထွက်ချင်းထွက်တော့မယ်ထွက်ရင်ဒီကိုပြန်ခေါ်ရဒီမှာပြန်ရှုအဲဝိရိယလေးနဲ့တတိလေးနဲ့ဒီမှာထားထားပေးရလူပြင်းတယောက်လို့တွေးချင်ရတယ်တွေးတာကိုလွတ်ထားတာမျိုးမဟုတ်ဘူးပေါ့အဲကြောင်းကြလေးဆိုက်ပြီးတော့ဒီမှာပြန်ပြန်ထားအဲ့တော့ဒါလေးချင်းရသွားပြီဆိုရင်တော့ဒီမှာကြာကြာနေတာပေါ့နိုင်ဘယ်လိုလုပ်မလဲဆိုရင်တော့နိုင်တော့ပြောင်းနှစ်နည်းရှိတယ်တမာရီကောင်းသွားရင်လည်းပြောက်တယ်ဆိုတော့တမာရီမကောင်းရင်တော့ခက်တယ်ပေါ့အဲ့ဒါဆိုရင်တော့ခန္ဓာကိုယ်နည်းနည်းပြင်ရပြင်လိုက်ရင်လည်းပျောက်သွားဒါကနာလို့ရှိရင်အဲတိုးတက်တာဘယ်လိုလဲလို့မင်းရင်တော့တိုးတက်တာစောစောကစိတ်ဒီမှာထားတယ်ဆိုရင်ထွက်ထွက်သွားကိုယ်စိတ်ကအရင်နှုန်းကအာယုံယူကူတာတွေအများကြီးရှိတော့ခုမှစပြီးတော့ဆုံးမကစဆိုရင်ထွက်သွားတယ်ပြန်ခေါ်ထွက်သွားတယ်ပြန်ထားနောက်တော့ဒီနောက်မှ तू ကကြာကြာလေးနေလာတမိနစ်နှစ်မိနစ်နောက်ကြတော့သုံးလေးမိနစ်ဆက်အားထုတ်အဲဆယ်မိနစ်ဆယ်ငါးမိနစ်ဆက်အားထုတ်မိနစ်20 30ဆက်အားထုတ်40 50တနာရီ2နာရီ3နာရီဒီမှနေအဲဒါကိုဒီအချိန်နေမှာတော့တိုးတက်တယ်လို့ပြောမှာနော်အဲဒီကပို့ပြီးတော့တိုးတက်တာတွေကတော့ဟောနောက်ပတ်ကြမေးရပါ